阿罗明喇叭，天罗阿帕佩亚，表现清净的清，外妙清高尼恰贝巴西，林内得达玛嘞，奥面多内的内皮巴西，林内巴真罗内内，佩亚真罗贝罗苏达乌亚玛嘞，苏达东天贝巴苏达高僧的阿贝罗嘞，阿迪卡讲切古尤玛看一些，俺那些小马对内玛嘞，真罗内内，讲啥普遍比罗多过佩亚昂。To Mataba, Nado Matanain do Aya, Ma, Winyan or the Masadomu, Nado the suit down then near die. Abe Suko, down yami, who Matija, do ya doing, Ado suit down chair mugo. No Momian Nainto, Nito Achen Apian, Winyan or the Saumadomu, eh? Each ancha Apian tendo Manganso suit down tabo, Payalu or then suit down tabo, Payan and Nenyan Pinya Babas, eh?ตะกาตะเลจนเราสู้ตองเนี่ยคาบากูตองยะมะเลเบลูตองยะมะเลสรว่าจนเราติติจาจาไม่ติดอูสรว่าด้วยอ่ะだใบแม้วันดาเสกาวนาတော့ยอมอวาราสะคันရှင်ไงเนี่ย6เนี่ย6เทมาจนเรารู้สู้ตองดาตองมะเบลูตองตันตองยะมะเลสรว่าไม่ติดใบแม้พญาอเนเนี่ยตันရှင်တော့วิญญาณอาภิญจนเราสู้ตองตันกูพญาหน้าท่องไหนเอาเล็กขันไหนอูปิ่บเปลี่ยนไปเด้สรว่าด้วยอ่ะတခါတလေကျွန်တော်တို့ဆုတောင်းတဲ့အတိုင်းသားကျွန်တော်ရမယ်ဆိုရင်ကျွန်တော်အနေနဲ့ဒုက္ခတော်တော်ရရောက်မဲ့အချိန်ရှိမယ်ဆိုတာတွေ့ရ။ဘာကြောင့်လဲဆိုတော့ကျွန်တော်အနေနဲ့ကျွန်တော်ရဲ့အနာဂတ်ကိုမသိဘူး။ကျွန်တော်ရဲ့ပြဿနာနဲ့ကျွန်တော်တို့အခြေအနေကိုမတွေ့ဘူးဆိုတာတွေ့ရ။အဲ့အတွက်ကြောင့်ဆုတောင်းတဲ့အခါမှာရေးကြည့်တာဖခင်အနေနဲ့ကျွန်တော်တို့အခြေအနေကိုနားလည်နိုင်ဖို့သုံးသပ်နိုင်ဖို့ဉာဏ်ပညာကိုတောင်းဖို့အရေးကြီးတယ်ဆိုတာတွေ့ရ။ဖခင်အနေနဲ့ကျွန်တော်တို့ဘဝအစအဆုံးအားလုံးသိတယ်ဆိုတာတွေ့ရအတွက်ကြောင့်ကျွန်တော်အနေနဲ့လက်စုတောင်းတဲ့ခါမှာเนาะကျွန်တော်လိုတဲ့အတိုင်းလိုချင်တဲ့အတိုင်းမတောင်းဘဲနဲ့ကျွန်တော်ရဲ့ဘဝအတွက်အကောင်းဆုံးကိုသိတယ်ဖခင်ကိုတော့လိုတော်တိုင်းဖြစ်ပါဆိုပြီးတော့တောင်းဖို့အရေးကြီးတယ်ပြီးတော့ဖခင်ကျွန်တော်ကိုဉာဏ်ပညာပေးပါဆိုပြီးတော့တောင်းဖို့တင့်တယ်ဆိုတာတွေ့ရအဲ့ဒါကြောင့်စာလံ139အငယ်144မှာဒါဝိမင်းကြီးကပြောလဲဆိုဖခင်ကျွန်တော်ဘယ်လိုအသက်ရှင်ရမလဲဆိုတာနားလည်အောင်ဉာဏ်ပညာကိုပေးပါဆိုပြီးတော့တောင်းခဲ့တယ်ဆိုတာတွေ့ရအဲ့ဒါကြောင့်ကျွန်တော်ဆုတောင်းတိုင်းမှာထည့်ရမယ့်ချက်တစ်ချက်ရှိတယ်ပထမအချက်ကတော့ဗာလဲဆိုတော့ကိုရောကျွန်တော်တို့ဒီအခြေအနေမှာဒီပြဿနာကိုဘယ်လိုရှင်းရမလဲဘယ်လိုလုပ်ရမလဲကျွန်တော်တို့ကိုဉာဏ်ပညာပေးပါထိုးထွင်းနိုင်သောဉာဏ်ပညာပေးပါနမနဲ့နဲ့ဖယားကျွန်တော်တို့တောင်းတာကျွန်တော်တို့အလိုတော်တိုင်းမဟုတ်ဘဲနဲ့ကိုရောအလိုတော်တိုင်းဖြစ်ပါစေလို့ကျွန်တော်တို့တောင်းတတ်ဖို့ရည်ကြီးတယ်ဆိုတာတွေ့ရရှင်ရခုတ်ခိုင်းတင့်ငင်ငါးမှာပြောလဲဆိုတော့ကျွန်တော်တို့မရှက်ဘဲမကြောက်ဘဲနဲ့ဖယားကိုညံပညာတောင်းတယ်ဆိုရင်ဖယားကညံပညာပေးမယ်တဲ့အဲ့အတွက်ကြောင့်ဆုတောင်းတဲ့နေရာမှာလဲကျွန်တော်တို့အနေနဲ့ဖယားအလိုတော်တောင်းတပ်ဖို့ရန်ကျွန်တော်အနေနဲ့ဖယားစီကနေဉာဏ်ပညာတောင်းဖို့အရေးကြီးတယ်ဆိုတာတွေ့ရတယ်အဲ့ဒါမှပဲကျွန်တော်ဆုတောင်းတဲ့အခါမှာကျွန်တော်တို့အတွက်အကောင်းဆုံးပါဖြစ်လဲကျွန်တော်တကယ်လိုအပ်တာပါလဲကျွန်တော်တကယ်တွေ့ကြုံနေရတဲ့ပြဿနာဟာဘာကြောင့်လဲဘယ်လိုကျော်လွှားရမလဲဆိုတာဖယားထံမှာကျွန်တော်ဉာဏ်ပညာတောင်းရင်ဖယားကကျွန်တော်ကိုဉာဏ်ပညာတောင်းမှာဖြစ်တာပါတယ်ပြီးတော့ကျွန်တော်တို့အလိုတော်တိုင်းမဟုတ်ဘဲနဲ့ကိုတို့အလိုတော်တိုင်းဖြစ်ပါစေလို့တောင်းလိုက်တဲ့အခါမှာကျွန်တော်တို့ရဲ့အနာဂတ်အားလုံးကိုမြင်တဲ့ဖခင်အနေနဲ့ကျွန်တော်တို့အတွက်အကောင်းဆုံးပြုပြင်မှာဖြစ်ပါတယ်အဲ့အတွက်ကြောင့်ဒီနေ့မှာကျွန်တော်အနေနဲ့ဆုတောင်းတဲ့အခါကိုတို့အလိုတော်တိုင်းဖြစ်ပါစေကျွန်တော်တို့ရှောက်ခြင်းနဲ့လမ်းမဟုတ်ဘဲနဲ့ကိုတို့ရှောက်ခိုင်းစေခြင်းနဲ့လမ်းမှာရှောက်ဖို့အသက်ရှင်ဖို့ကျွန်တော်တို့ကိုမဆပါလမ်းပြပါဆိုပြီးတော့တောင်းရင်ကျွန်တော်အနေနဲ့ကျွန်တော်ပန်းတိုင်ဖြစ်တဲ့ကောင်းကင်နိုင်ငံရဲ့ကိုရှောက်လန်းတဲ့နေရာမှာခြေမချော်ဘဲနဲ့မလဲကြဘဲနဲ့ကျွန်တော်ပန်းတိုင်ကိုအောင်မြင်နိုင်မှာဖြစ်ပါတယ်အဲ့အတွက်ကြောင့်ဖရားလိုတော်တိုင်းမှန်ကန်စွာဆုတောင်းနိုင်ခြင်းအဖြစ်ကောင်းကင်နိုင်ငံကိုရောက်နိုင်ရုံမကဘဲလောက၌အောင်မြင်ခြင်းဆုခုဖို့ရန်သင်တို့အားလုံးဖရားကောင်းကြီးချက်ပေးပါစေဆုတောင်းရအောင်ကောင်းကင်ဘုံ၌ရှိတော်မူသောမေတ္တာရောရှင်အဖကျွန်တော်ဆုတောင်းတော်ခါတခါလေလောဘကြီးတက်ပါ၏သို့တော်လည်းဤနှစ်တွင်ကျွန်တော်ဆုတောင်းတော်ခါ၌လိုအပ်သောဉာဏ်ပညာပေးတော်မူပါဆုတိုင်းတောင်းတိုင်းကျွန်တော်အလိုတော်တိုင်းမဟုတ်ဘဲကိုရောအလိုတော်တိုင်းဖြစ်ပါစေဟုတောင်းချင်အပြင်ဘဝ၌ကောင်းခြင်းမင်္ဂလာခံစားပြီး
ပန်းတိုင်တို့ရောက်နိုင်တော့သားများသမီးများဖြစ်စေတော်မူပါခရစ်တော်၏နာမတော်အားဖြင့်ဆုတောင်းပါ၏ဖာအာမင်